မြန်မာမာလေးရဲ့အလားနဲ့တနခါအမြဲတူရှိနေရပါတနခါလေးနဲ့သူတို့ကိုတွေ့ဖက်ပြီးဘယ်လိုလဲရလဲဆိုတာကိုပြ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 မယ်နော်လူညာတောက်ပြောင်တဲ့စံကိတာရဖို့သူတို့ရဲ့ကောက် ထမားစံဂျိုရီယဲအူဖောင်ဒေးရှင်းလေးလိမ့်ပါမယ်ဒါကတော့ဂျိုရူဝိုက်ခရင်ဘက်ပါ ညခုံးဝေးဆွဲမယ်ဂျိုရူ မက်စကာရာ လေးနည်းနည်းကောင်းမယ်နော် ဆွဲကိုဆွဲမှဖြစ်မယ်တနခါလေးလေးလို့ပဲကျွန်တော်ရဲ့ အလာပြန်လာပေးတဲ့အနေနဲ့ဒုရုနခန်းနီတဘာဝအရှောင်းနံပါတ်2လေးကိုစိုးလိုက်မယ်နော်